အားလုံးပဲမင်္ဂလာပါခင်ဗျာ SCD ပေါ်ဆိုမြန်မာနေပြီးတော့ကြိုးဆိုလိုက်ပါခင်ဗျာကျွန်တော်ဒီရောက်ရှိနေတဲ့နေရာလေးကတော့ AR တိုင်းဒေတာကြီးမိုးပဲမြို့နယ်မှာရှိတဲ့ဇက်ကပြည့်ကျေးရွာလေးကိုရောက်ရှိနေရပါဖြစ်ပါခင်ဗျာဒီကျေးရွာလေးမှာဆိုလို့ရှိရင်တော့တရားလုံးခြေတန်းအသုံးပြုနိုင်မှုအတွက်ကျွန်တော်ပေါ်ဆိုမြန်မာနေပြီးတော့မှ Piston Man အုပ်စုံလေးကိုဝယ်ယူတက်ဆင်တာပဲဖြစ်ပါခင်ဗျာဒီ Piston Pad လေးဝယ်ယူတက်ဆင်တာဒါအသုံးပြုရဆင်ပြေမှုရှိမရှိလေးကိုမှကျွန်တော်လက်ရှိ Arise Service Season လေးပြုလုပ်ပေးနေရောက်ရှိနေရပါဖြစ်ပါခင်ဗျာအသုံးပြုရတာဆင်ပြေမှုရှိမရှိကိုလည်းကျွန်တော် customer နဲ့ interview season လေးပြုလုပ်ခဲ့ပါခင်ဗျာဒါအပြင်ကျွန်တော်ဒီကျေးရွာလေးမှာဆိုလို့ရှိရင် solar နဲ့ပတ်သက်ပြီးတော့ solar အသိပညာပေးပွဲလေးကိုပါတစ်ခါလေးပြုလုပ်ပေးခဲ့ပါခင်ဗျာအားဆိုလို့ရှိရင်ကျွန်တော်ဒီ arrive service season လေးနဲ့အတူကျွန်တော်ဒါ customer နဲ့အသုံးပြုရဆင်ပြေမှုရှိမရှိ interview season လေးကိုပါဆက်လက်ကြည့်ရှုလိုက်အောင်ပါခင်ဗျာဒီပိုလေးကိုကြားနေတတ်တယ်ဆိုလို့ရှိရင်လည်းလူချင်းမျိုးအနေနဲ့ like share လေးပြုလုပ်ပေးဖို့လည်းကျွန်တော်တောင်းဆိုလိုက်ပါခင်ဗျာအားဆိုလို့ရှိရင်ကျွန်တော်တို့ arrive service season နဲ့အတူကျွန်တော်ဒါ customer နဲ့ interview season လေးကိုပါဆက်လက်ကြည့်ရှုလိုက်အောင်ခင်ဗျာမင်္ဂလာပါကိုကြီးအခုနာမည်လေးနဲ့တစ်ချက်လောက်မိတ်ဆက်ပေးလို့ရမှာခင်ဗျာနာမည်ကိုညွှန်ဝင်ပါအော်ဟုတ်ကဲ့ပါအခုဒီဇော်ကပြည့်ကျေးရွာလေးမှာအကြောင်းပါဆိုတာမြန်မာနေပြီးတော့မှာဝယ်ယူပြီးတက်ဆင်လာတဲ့ပစ္စည်းလေးကိုအခုတစ်ချက်လောက်မိတ်ဆက်ပေးလို့ရမှာခင်ဗျာဟုတ်ကဲ့အခုဆိုလာနှစ်ချက်နဲ့ဒီပန့်လေးဒီပိုက်ဆက်လေးတခုတုံးပြူထားပါတယ်အော်ဟုတ်ကဲ့လက်ရှိဒီအကြောင်းပါဆိုတာမြန်မာနေပြီးတော့မှာဒီပန့်လေးနဲ့ကျောင်းဆိုလာနှစ်ချက်နဲ့ဝယ်ယူတက်ဆင်လာတာအောင်အချိန်ကာလတစ်ခုနေလည်းဘယ်လောက်ရှိပြီလဲမသိဘူးခင်ဗျာတနစ်ကျော်လောက်တော့ရှိပါသေးတယ်အော်တနစ်ကျော်လောက်တော့ရှိပြီပေါ့နော်အခုလက်ရှိပေါ့နော်ဒီပန့်လေးတက်ဆင်ရတဲ့ရွယ်ချက်လေးကရောကိုတို့ဘာအတွက်တက်ဆင်တာလည်းမသိဘူးခင်ဗျာရှင်တော့ကျင်းရမှာတောက်တော့ရေးအခက်ခဲရှိတယ်နိဟုတ်ကဲ့တော့ဒါလေးတက်ဆင်လိုက်တဲ့ခါကျတောက်တော့ရေးဝယ်တော့တဲ့နေရာမှာအဝယ်တက်တာဟောတာပေါ့ဆရာကြီးရနေဦးဆောင်ပြီးတော့ဟုတ်ကဲ့ဟုတ်ကဲ့တောက်ပြီးပေးလိုက်တဲ့ပုံကျတာဟုတ်ဟုတ်ကဲ့ပါခင်ဗျာလက်ရှိဒါပေါ့နော်လက်ရှိကျောင်းဒါဆိုလာမတုံးခင်ရနေပေါ့နော်ဒါလက်ရှိဆိုလာတုံးပြီးတဲ့ချားမှာရောအခုအနေနဲ့ကွာခြားချက်တွေကိုရောဘယ်လိုမျိုးရှိတယ်မသိဘူးခင်ဗျာရှိတယ်ရှိတယ်ဟုတ်ကဲ့အဲ့လိုဆိုအရင်ဝယ်3နေရာနဲ့ဆိုင်ဈေးတကအကုန်ကျကြတော့ဒီကအများကြီးတက်တာပါလေနိအော်တက်တာပါတဲ့ပြင်လဲဒီလိုထောက်ပံ့လေးတွေရောက်တဲ့ခါကျတော့အများကြီးပြည်လဲမှုရှိပါတယ်အော်ဟုတ်ကဲ့ဟုတ်ကဲ့အခုတို့ဒီဟာရေတန်းအတွက်လို့တော့ပြောရပါတော့အကိုတို့ဒီဆက်မတက်ဆင်ခင်ရအောင်အကိုတို့ရေတန်းအတွက်ဆိုလို့ရှိရင်အကိုတို့ဘယ်လိုမျိုးလုပ်လို့ရှိတယ်မသိဘူးခင်ဗျာရင်တော့ဆိုရင်တော့ဝယ်တောက်နေရတာတော့တော်တော်အခက်ခဲရှိတာပေါ့မြို့မှာပဲဝယ်တောက်တော့ကုန်ကြစည်လည်းများတယ်နိဒီလိုတက်ဆင်လာတဲ့ခါကျတော့ကုန်ကြစည်မရှိတော့ဘူးလူရေတန်းအိမ်မှာလည်းအကျွမ်းတဝင်ကြတော့အကုန်လုံးအဆင်ပြေမှုရှိပါတယ်ဟုတ်ကဲ့ဟိုလက်ရှိဒါကြတရားလုံးစာအတွက်လားမသိဘူးအဲတရားလုံးလို့ဖြစ်မလားအော်တရားလုံးစာတော့ရေတန်းအတွက်ကိုမှဒီဆက်လေးတက်ဆင်တာပါတော့ဟုတ်ကဲ့အော်လက်ရှိဒီဆက်လေးတက်ဆင်တာကိုတို့တော့လည်းအဆင်ပြေရပါတော့ဟိုလက်ရှိကျောင်းတရားရောက်ရှိနေရတော့ Arise Service Season လေးပြုလုပ်ပေးဖို့ရောက်ရှိနေရပါတော့လက်ရှိဒီလိုမျိုး Arise Service Season လေးတွေလာလုပ်ပေးတာရောအကုန်အနေနဲ့ဘယ်လိုမြင်လဲမသိဘူးခင်ဗျာကျေးဇူးတင်တော့ပါဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာကျေးဇူးပါဟုတ်ကဲ့ဒါလက်ရှိနောက်ထပ်ပေါ့နော်ဆိုလာလက်ရှိတုံးကျင်တဲ့ကျေးရွာတွေပေါ့နော်ထားပါတော့ကျောင်းရေတန်းအတွက်ပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်ကျောင်းစိုက်ပျိုးရေးအတွက်ပဲဖြစ်ဖြစ်ပေါ့နော်ဒါရွာဘက်တွေမှာလည်းရှိရပေါ့နော်အဲ့လိုမျိုးတုံးကျင်တဲ့ဒါကစတမာတွေအတွက်ကိုဒီဆိုလာတုံးကျင်တာနဲ့ပတ်သက်ပြီးတော့အကိုဘယ်လိုနဲ့ဘယ်လိုလေးများအကြံပြုချက်တွေပေးချင်တယ်မသိဘူးကျေးရွာတွေလည်းမရှိတဲ့ရွာတွေဆိုလို့ရှိရင်ကျွန်တော်ပြောချင်တာဒီလိုနေရာမျိုးတွေမှာဒီလိုရေတန်းဆက်လေးတွေလောက်တာပေးလို့ရှိရင်တော့ပို့အဆင်ပြေတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့တချို့လူတာတဲ့အလူရှင်တွေပေါ်တော့လည်းဟိုတုံးရတဲ့ခါကျတော့ချောင်းလည်းမရှိပါတော့ဟုတ်ကဲ့ပါခင်ဗျာဆင်းရဲရကြဟုတ်ကဲ့ပါခင်ဗျာအခုလိုဖြေကြပြရတော့လည်းအခုကျေးဇူးများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးပါအခုဒီခုလိုမျိုး Arise Service Season လေးတွေကိုစင်ဝင်စားလို့အသေးသေးဆက်သွယ်စုံစမ်းပေးမြင်ချင်တယ်ဆိုလို့ရှင်တော့ကျွန်တော်ပါဆိုတာမြန်မာရဲ့ online ဖုန်းနံပါတ်တွေဖြစ်တဲ့3993336 3943386 3943986ကိုအသေးသေးဆက်သွယ်စုံစမ်းပေးမြင်နိုင်ပါတယ်ခင်ဗျာဒီပိုလေးကိုစင်ဝင်စားရဆိုလို့ရှင်လည်းကြည့်ရှုနေရပြူအိုင်အနေနဲ့ like share လေးပြုလုပ်ပေးဖို့လည်းတောင်းဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့တရှိကျောင်း Arise Service Season လေးဒါကျောင်းမြို့မြို့နယ်နယ်တိုင်းမှာလိုင်းလိုင်းပြုလုပ်ပေးနေရပဲဖြစ်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးများကြီးတင်ပါတယ်ခင်ဗျာအားလုံးအတွက် FTD